တရုတ်နိုင်ငံနဲ့အကျိုးတူပူးပေါင်းလုပ်ကိုင်မဲ့မြစ်ဂျီနာစီးပွားရေးဖွံ့ဖြိုးမှုစုံစီမံကိန်းကဖွံ့ဖြိုးတိုးတက်ရေးနဲ့ဆက်လုပ်ရေးဆိုင်ရာဆောင်ရှုံးနှင်နာမှုအန္တရာယ်နဲ့ရင်ဆိုင်ကြုံတွေ့ရဖို့အတွက်အခြေအနေမြန်မာနေတယ်လို့စီမံကိန်းစောင့်ကြည့်လေ့လာသုံးသပ်သူတွေကဆိုပါတယ်ဒီသတင်းကိုနားခိုင်ကပေးပို့ထားပါရစေ စံဒီကဝမ်းအေစီကျူကလည်းဦးဆောင်ပြုလုပ်တဲ့မီဂျီနာစီးပွားရေးဖွံ့ဖြိုးမှုစုံစမ်းကိန်းနှစ်ပတ်သက်ပြီးစောင့်ကြည့်လေ့လာသုံးသပ်တဲ့အစီအစဉ်အစာအွန်လိုင်းသတင်းစာမီဒီယာတွဲဆောင်ပွဲမှာပြောဆိုလိုက်တာပါကချင်ပြည်နယ်မီဂျီနာမြို့နန်ချင်းကျွရအနီးမှာမြေအေရိယာ2000ဟက်ကာ၄လောက်ခုနေရာအေကာလောက်အသုံးပြုမဲ့နန်ချင်းစစ်မှုဆောင်ဖြစ်လူသိများတဲ့မီဂျီနာစစ်မှုဖွံ့ဖြိုးရေးစု
နမှုကုမ္ပဏီတို့က25ကီလိုမီတာရှိတဲ့မချီနာဆမှုဇောကောင်းတဲ့ဘော်တိဆောက်ဖို့အတွက်နားလည်မှုစာချုပ်လား NTA ကို2018ခုနှစ်မေလမှာလက်မှတ်ရေးထိုးခဲ့ပါတယ်။အစိုးရအနေနဲ့ပွဲလမ်းမြင့်တာမှုရှိစွာစစ်မှတ်ရေးနဲ့ပတ်သက်တဲ့တည်င်းချက်လက်သေးစိတ်တွေကိုထောက်ဖော်ရှင်းလင်းတင်တယ်လို့လည်းဆိုပါတယ်။သူကပြောရလေ transparency ဖြစ်ပါမယ်ပေါ့နော်။အစိုးရလည်းပြောထားတယ်ဒီမှာနေမှလို့မျိုးလည်းပြောပါပါ project bank ဆိုပြီးတော့ online မှာတင်ထားတဲ့ဟာရှိတယ်။အဲ့ဒါကအသေးစိတ်ချက်လက်တွေကမပါဘူးလေ။နော်။အသေးစိတ်ချက်လက်တွေမပါဘူးဖြစ်နိုင်တော့လို့ဆိုအောင်အကြံပြန်ပေးတယ်နော်။ဒါမျိုးပိုင်းပြီးတော့လူလူထားပြပြီးတော့သက်ဆိုင်ရာရက်ဖက်ဖွဲ့စည်းလို့နော်။ဒီ AI လေးဟိုဟာ SI ပြောလဲ SI AI လို့တဲ့အခါမှာလဲသက်ဆိုင်ရာရက်ဖက်ဖွဲ့စည်းလို့နော် enrollment ဖွဲ့လို့ပါလို့ဒီအဲ့လိုမျိုးအဲ့ဒီ experience မှာအခြေစိုက်တဲ့ data တွေအဖွဲ့စည်းလို့အဲ့ဒီဟာလေးတွေရောဆရာတို့လို့ဒီဒီလီလာရဲ့ဖွဲ့ရင်လည်းအဲ့အသေးစိတ်ဒီစာချုပ်ကချုပ်မဲ့ဟာတွေကိုလက်မမထိုးခင်မှာငောက်တဲ့လည်းများချပြတာတော့ချပြဆွေးနွေးတာတော့ကောင်းဆုံးပဲဖြစ်တယ်စီမံကိန်းကုန်ကျစရိတ်ကအမေရိကန်ဒေါ်လာတန်400ကျော်အကူညခံတိစောက်ဖို့ခံမထားပြီးဒီထဲမှာစိတ်ယုံပေါ900နဲ့အဆောက်အပေါင်း9000ခန့်ပါဝင်ပါတယ်။ကချင်ပြည်နယ်အတွင်းမှာစီဝိုင်းဖွံ့ဖြိုးရေးဆောင်မရှိသေးတဲ့အတွက်အခုလိုစီမံကိန်းကောင်းတဲ့ပေါ်လှုပ်ဆောင်မဲ့ပေါ်ကျိုးဆိုတယ်လို့ပြည်နယ်လွှတ်တော်ကိုယ်စားလှယ်တဦးကဆိုပါတယ်။အဲ့ဒါတော့သူတို့ယူကြည့်ပြီးပါလိမ့်မယ်။ယူကြည့်ပြီးပါလိမ့်မယ်။ကျွန်တော်နေတာတော့စီစဉ်နေပါတယ်ဒီစီအဲ့ဒီဆိုင်တွေဆိုင်ကြီးနဲ့ဝင်ပြီးစေဘူးကြီးထားတာနေတယ်အဲ့ဒီလိုစီစဉ်လို့ပြပါလိမ့်မယ်။ဒီမိတဲ့ဆိုရဝယ်နေတဲ့ဘုရားဆက်မှုလို့ပြတယ်လို့ဒီကောင်မတည်းပြီးတဲ့မှာတဲ့မှုလို့ကမတူတဲ့မှုရှိဘူး။အဲ့တော့ကျွန်တော်ကဒီနိုင်ငံဆက်မှုလို့ကျွန်တော်တို့လုပ်မယ်။တော့ချပြပါနဲ့ပရမသရဲ့ချပြပါနဲ့။မတည်သူကြီးတော့ချပြပြီးပါပြီကျွန်တော်တို့။ဆုံးဖြတ်ချက်ကတော့ဒါကကျွန်တော်တို့ကတော့ဇီဝိုင်းတော့လို့ပြောတော့ကျွန်တော်တို့ကအချင်းကြီးကဘာဇီဝိုင်းတော့မရှိတဲ့အတွက်ကျွန်တော်တို့ဘာကြောင့်ချောက်ပါလဲဒီပေါ်ကြည့်ပါလား။ဒါဆိုအဖွဲ့ဆောင်တဲ့ဒေတာကို PPC မှာဂိမ်းတွေလောက်ဆောင်ရမှာကြုံတွေ့ရနိုင်တဲ့ဖွံ့ဖြိုးရေးနဲ့ဆောက်လို့ရေးလုပ်ငန်းလက်ပတ်ရေးနဲ့ထိန်းသိမ်းရေးဗဏ္ဍာရေးနဲ့စီးပွားရေးဥပဒေရေးရာစီးပင်းတွေနဲ့တဘာပါဝင်ခြင်းနိုင်ငံရေးစတဲ့ဆက်စပ်တွေ့ရှိမှုအပေါ်အစီအစဉ်စာမှာထုတ်ဖော်ပြောဆိုထားပါတယ်။ကျွန်မနတ်ခိုင်ပါ